တတိလန်မရောင်လုံးอ่ะဟွာပေါ့မကကြတော့ပထမဦးဆုံး deck တို့စတက်တော့ computer deck တို့ first year တက်တယ်တနှစ်တက်ပြီးတော့မှထွက်တယ်ချင်းစုံနေပြီးဆိုတော့လေထွက်ပြီးတော့ဒီအဝေးသင်ပြောင်းတယ်ပေါ့နော်အဝေးသင်ပြောင်းတော့ဒီရေကုန်ကျောင်းထဲမှာလာပြီးတော့တက်ခဲ့ဘူးတယ်တော့အမှတ်တရရအများကြီးပဲအဲ့တော့ဆိုအရန်ပြော်ဖို့ကောင်းတာကိုကျော်ထွတ်ဆွေးတော့နဲ့ကျောင်းတူတူတက်ကြတာလေအဲ့ခါကျတော့သူတို့နေအမှတ်တရရဆိုတော့အများကြီးရှိတယ်ဒီကျောင်းထဲမှာရှောက်သွားတက်တော့တာဟိုအင်္ဂလိပ်စာအဆောင်မှာတက်တာကိုကသွားလို့ရှိရင်ကန်တီးသွားထိုင်ရဲ့ physics အဆောင်ဘက်က physics ချမ်းဘက်ကတဲ့ကန်တီးမှာကောင်လေးကောင်မလေးချောရဲဆိုအဲ့ထိသွားသွားထိုင်ကြအဲ့လိုမျိုးပေါ့အမှတ်တရလေးပေါ့ဟိုမအရောပထမနေ့ကွန်ပျူတာလက်တူတက်တဲ့နှစ်မှာတော့ပို့ရှိတာပေါ့ဘာလို့လဲဆိုအဲ့တော့ကတော့ကျောင်းလက်တယ်ကျောင်းလက်တယ်ဆိုတော့ကျောင်းကအယံဝေးတော့လေတနအိခွဲလောက်ကျောင်းကိုသွားရတာဆိုတော့ဒီခါလေးကျရင်ကျောင်းမရောက်တော့ဘူးလမ်းမှာနေပဲတငယ်ချင်းတွေစုပြီးတော့ရှောက်သွားတာမျိုးတွေလည်းရှိရပေါ့နော်အဲ့ဒါပြီးသွားလို့ရှိရင်ဟိုဒီတကုံးမှာကျတော့10ရက်ပဲတက်ရတာဆိုတော့အဲ့ခါကျပြောင်းပြန်ဖြစ်တော့ကျောင်းရမ်းတက်ချင်သွား10ရက်ပဲတက်ရတော့မှမှန်ကိုလာအင်းကမသွားနဲ့တော့ရပြီဆိုလဲသွားချင်နေတယ်လေးနှစ်ပါတယ်အမတ်တရတော့ကျောင်းတော့တိတ်မရှိဘူးသူနဲ့ကိုနေကနည်းနည်းကွာတော့လေ high school တော့ကဒါပေမဲ့တခုကတော့အဲ့လိုပေါ့သူကလူကောင်သေးသေးလေးသူ့အနိုင်ကျင့်လို့ရှင်အဲ့လိုလိုက်လိုက်ပြောခွာရှင်းရပါတော့เนาะအဲ့ရတော့ပြဿနာတော့ရှိရပါဘူးသူ့ရဲ့တငယ်ချင်းတွေဆိုရင်အင်းကျော်အယံမုန်းတာလေဘာလို့ကွာလိုက်လိုက်ပြီးစွာတာဟုတ်တယ်မသူကအကုန်ခံခံလာဒီကောင်းခေါင်းလည်းခံတယ်ရှောင်းတဲ့တနေ့လည်းခံတယ်အဲ့တော့ကွာဟဲ့ငါ့မှာဘာလုပ်တာလဲဘာလို့ရှင်းနေစွာတာဟာချစ်ပါလေရဲဟောရှော့ပေါ့ကြောက်တာတိတ်တော့မကြောက်ဘူးကြောက်တဲ့ခါလဲကြောက်တယ်ပဲကြောက်တဲ့ခါလဲမကြောက်ဘူးဟိုတာမန်ပေါ့ကတော့ကျွန်တော်ကတကယ်ချင်းလိုပဲပေါင်းပြတယ်ဒါပေမဲ့ကျွန်တော်တကူဟုတ်တာလှုပ်တာကိုကြောက်ပါဘူးအဲ့ဒါသူကတော့ကြောက်ပါတယ်ဟုတ်ကြောက်တယ်ဆိုတော့ကျွန်တော်နားထောင်ပါတယ်ဟုတ်မဟုတ်ကြောက်အောင်တော့မပြောပြဘူးဒါပေမဲ့သူမှားနေရတယ်တွေ့ရင်တော့ဆုံးသွားတာပေါ့နော်အချို့ကိစ္စတွေဆိုရင်တော့ဝင်မပါဘူးပေါ့လူငယ်ဘာသာဘာဝကိုနဲ့သူနဲ့၄နှစ်กว่าတော့၄နှစ်ပဲกว่าတော့ဆိုတော့ဟိုမှာသူဖြတ်တန်းကျင်တဲ့ပုံစံလေးသူနေချင်းထိုင်ကျင်တဲ့ပုံစံမျိုးလေးလည်းကိုကကိုချင်းစားတော့ကျိုးဟာရီဆိုတော့မပြောဘူးဒါပေမဲ့ကျိုးဟာရီကျတော့ကိုတော့လည်းအဲ့လိုဖြတ်တန်းခဲ့ပြီးတော့အဲ့ဒီအချိန်မှာကိုအမားကြုံလိုက်တဲ့အခါမျိုးမှာအဲသူလည်းအဲ့လိုမျိုးလာတော့မယ်ဆိုတဲ့အချိန်မျိုးကြာရင်တော့မဖြစ်စေချင်လို့ပြောတာမျိုးတွေရှိရပါဘူးပျက်စီးတာကတော့လေပျက်စီးတယ်ရောမဟုတ်ပါတော့အမားဆိုတော့လူတိုင်းနဲ့မကင်ဘူးမှားတာကြီးပါပဲဒါပေမဲ့တခုပဲအဲ့ဒီအမားကိုငါမှားနေပြီငါပြန်ရုံးထွက်ဖို့လိုတယ်ဆိုတော့ကိုကိုကိုသိမှရမယ်ဘယ်သူမှဆွဲထုတ်လို့မရဘူးအမားတခုဆိုတာလည်းကိုပဲကျွလွန်လာကိုပဲကျွလွန်ပြီးလို့ရှိရင်ဘသူပဲကဲကဲဆွဲထုတ်ထုတ်အဲ့ဒီအမားကိုပြန်ကျူးလွန်ကျင်တယ်သိလားအဲ့တော့ကိုကိုရိုင်းကပဲတိပြီးတော့ကိုကိုရိုင်းကဒါဟာငါဘဝအတွက်မကောင်းဘူးငါမမှားတော့ဘူးတော်ပြီဆိုပြီးတော့ကိုစိတ်ကိုဟာကိုပဲမှားတော့ကလည်းကိုဟာကိုပြန်ပြုတ်ပြန်တော့လည်းကိုဟာကိုဖြစ်မှသာလေအဲ့ဒီအမားမျိုးထပ်ပြီးမကျူးလွန်တော့တာပေါ့နော်ဟာအဓိကပရော်ဗလမ်ဘူးမဆိုင်ပါဘောနော်အမားကြီးအဲ့ဒီကိုရဲနောက်ပြီးတော့ဒီတစ်ချင်းမိုင်းဆိုင်မှာအမားအချက်ပြရိုက်လိုက်တာပါဟုတ်ပျော်စရာကြီးပေါ့နော်မော်ရီတော့ဆိုကျောင်းထဲမှာရေတံမှုနဲ့လိုက်လောင်းတာဒါတော့မှပဲဆီယမ်မတွေကစုသေးတယ်ချေးလေးအိုင်ွားလို့ရှင်ချော်လဲမယ်မလောက်ရဘူးအဲ့လိုပြောအခုခက်ကလေးတွေများဘလောက်ထိပျော်စရာကောင်းလဲခွင့်ရေးတွေရလဲပေါ့နော်ဒါတော့ပဲကိုရီးယားနေအခုချိန်ဆိုလေစိတ်ပူတယ်သူတို့တောင်စိတ်ပူတယ်မနိုင်ပြောတာဒီမှာဒီ virus တွေပါလေပြန်ပွားနေတဲ့ချိန်ဆိုတော့ဒါပေမဲ့သူတို့ကကြောက်တော့လေပျော်နေကြပဲလူငယ်ဘာသာဘာဝဆိုတော့ဂျန်နာမမှုဘူးပေါ့လေသူတို့ကြည့်ပြီးတော့ကိုလည်းဝမ်းသာပါပဲဟုတ်တခြားတော့မဟုတ်ပါဘူးမကလေဟိုချောင်းနေရတယ်ဂျောင်းနေတဲ့ဂျောင်းဆိုတာဘာဖြစ်သူတို့ image နဲ့သူတို့တွားနေကြတာဆိုတော့လေဒီလိုမျိုးဟိုခလေးတွေကိုပြီးတော့လုတ်ထားရတဲ့စီစဉ်ရတဲ့ကလေးတွေကစင်တော့မှသူတို့ပြောနေကြသူတို့မှတဲ့ဒီပွဲကိုလုတ်ထားရတာတခုခုဖြစ်ခဲ့ရင်ကြောက်ထွက်ပါမယ်ဆိုရခံဝင်ချက်နဲ့သူတို့ဒီပွဲကိုလုတ်ရတာအဲ့တော့သူတို့တခုခုဖြစ်မှသူတို့ရန်ဆုံးရင်နေဆိုသူတို့မှတော့ကတွေနဲ့လုတ်နေကြတာပေါ့နော်ကိုရင်းနေအဲ့ဒါကိုကြားနေတော့စင်ရှင်းမှကလေးတွေကလွယ်လွယ်ပဲကြောင်းနေကြောင်းနေသိရမလားဟိုတွန်းလို့တိုက်လို့ရန်ဖြစ်လိုက်တာလွယ်ဒါပေမဲ့လုတ်ရတဲ့ကလေးတွေနစ်နာမယ်နောက်ပြီးတော့ကြောင်းရဲ့ဂုံတိတ်ခါကြဆင်းမယ်ဒါမျိုးလေးတွေပေါ့နော်မဖြစ်စေချင်တဲ့ခါကြမှအတီပေါင်ကြည့်တော့ပြောရရင်လူငယ်ဆိုတော့မကြိုက်ဘူးလေကိုနေနေလဲလို့ပဲဒါမလုံးနဲ့တော့ဆိုမကြိုက်ဘူးဆိုတော့နောက်နောက်ပြောင်ပြောင်လေးနဲ့မှစလိုက်တဲ့တဘောပါနောက်ပြီးတော့ဆီယာမတွေကလည်းထိုင်ကြည့်နေတော့တခုခုဖြစ်ခဲ့ရင်ဒါနင်တို့လောက်တာတွေ့လာငါတို့နင်တို့ဆော်ရတာမလုပ်ပါနဲ့လို့ပြောတဲ့ဟာကိုအဖြစ်စေချင်ဘူးဒါကြောင့်မလို့ပါဟုတ်ဘယ်တော့မှရှိပါဘူးသူဆိုးနေသူတို့နှစ်ယောက်ဟိုသူ့အချင်းပြီးတော့သူ့ကိုပေါင်းဖက်မဲ့လို့ကသူ့ဒဏ်ကိုခံနိုင်ပြီးတာပဲလေနော်ကိုနေကတော့ကိုကတော့ပြဿနာမရှိပါဘူးဘသူပဲဖြစ်ဖြစ်ပါဟုတ်အာဝမ်းသာပါတယ်ဘာလို့လဲဆိုတော့အမလည်းလောက်ကိုကြိုင်လို့လာငဲလောက်လာသူ့မှာပြောရှင်မှုတွေလည်းလည်းဖွင့်နေချွတ်ပါရှောင်းရှောင်းသာရှိရဲဆိုတော့ဒီကိုနဲ့တွေ့ရဲ့အချိန်မှာသူပြန်ပြောရှင်နေရအောင်မြင်နေပြကျွန်တော်လည်းဝမ်းသာပါဟုတ်အကုန်းကကြတော့ဟိုဟာသူကဟိုတခြားနိုင်ငံမှာနေရတာဖြစ်တဲ့အတွက်ကြောင့်မို့သူ့အလောက်ကတခြားနိုင်ငံပါဆိုတော့သွားလို့ဟိုခွင့်ရတဲ့ရက်ကလေးတွေဆိုပြန်ပြန်လာရဲပေါ့နော်အဲ့ခါကျတော့သူအခုလောလောဆယ်ပြန်ရောက်နေတော့ဒီပွဲလေးတွေလိုက်ကြည့်ရတယ်ပေါ့ပါဟုတ်ပွဲလေးတွေလိုက်တဲ့အခါလိုက်ပို့ပေးရပါတွတွနေသူကတစ်ချိန်လုံးတစ်ချိန်မဆိုခိုင်းတော့ဘူးပင်မန်းလည်းလုံးလည်းကိုကစိုးမှာပဲဆိုပြီးတော့လှုပ်ထားညှိထားတာตัวก็เลยคุณน่ะก็บอกว่าอาจารย์น้าเลยได้อยากจะเดียวဖြစ်တဲ့အတွက်ဟိုပေါ့ဒီလိုမျိုးตั้วတာလာတာပင်မန်းတာတစ်စိတ်တွေပင်မန်းနေပြီဆိုပြီးတော့ตัวอ่ะအဲ့လိုမလုတ်စေချင်တော့တဲ့သဘောပါဒီသဘောလေးပါပဲကျွန်တော်တော့မရှိပါဘူးဟုတ်
ဟိုလူကြီးတွေပြောနေကြတာလည်းမှန်ပါတယ်ဟိုမဖြစ်ဘူးဆိုလည်းမဖြစ်တာကောင်းတာပေါ့နော်ဖြစ်မဖြစ်ဘူးဆိုတာလေဟိုယောဂါတခုခုဒီနိုင်ငံကိုမကူးလာခဲ့ရင်တော့ကောင်းတာပေါ့တခုခုဖြစ်ခဲ့ရင်ကြတော့ဒီနိုင်ငံမှာချုံရင်းချက်တွေအများကြီးရှိတာဟိုချုံရင်းချက်တွေအများကြီးရှိတော့အများကြီးလူတွေချက်ချင်းဆိုလိုဒုက္ခရောက်သွားနိုင်တယ်ခုနကပြောတော့တာလည်းတာမန်အချိန်မှာယောဂါဖြစ်ရင်ဒါတခြားနိုင်ငံသွားပြီးကုလို့ရတယ်ဒီနိုင်ငံမှာမပြည့်စုံပေမဲ့တကယ်တော့ဒီယောဂါဖြစ်လာပြီဆိုဘယ်နိုင်ငံမှလည်းပေးမလာဘူးဟုတ်တယ်မလားဒီယောဂါတင်လာမဲ့ဟောအဲ့တော့ဟိုတတိထားရတော့ပိုကောင်းလာပေါ့ဘလို့ဖြစ်လာအောင်မလဲတော့မပြောတတ်သေးပါဘူးဟုတ်ဟိုတတိထားရမှာပေါ့နော်မာရိုရေဆိုလဲဥမာပေါ့ဟိုကိုယ့်ရဲ့ physically ရဟိုကွာတတိချာချာကာကွယ်မယ်ဒီ virus ကိုနောက်ပြီးတော့ဘယ်လိုပြောပေါ့ဟိုလူကြီးတွေပြောပြထားတဲ့နီးလန်းတွေအတိုင်းနေရမယ်နေရင်တော့ပိုကောင်းလာပေါ့နော်